ဆာလံချံအခန်းကြီး60ဒါဝိဒ်သည်မေတ္တာပေါ်တာမိရှုရီလူတို့နှင့်ဇောဘရှုရီလူတို့ကိုစစ်တိုက်ပြီးမှယောဘသည်ပြန်၍အေဒုံလူ 12,000 တို့ကိုစားချိုင်း၌လုကြံသောအခါဆတ်ဆိုသောဆာလံအခန်းငယ်1မှ5အိုးဖျားသခင်ကိုရောသည်အမျက်ထွက်သဖြင့်အကျွန်ုပ်တို့ကိုစွန့်ပြစ်၍အယက်ရက်တို့ကွဲပြားစေတော်မူပြီတပံကျွန်ုပ်တို့ကိုအသက်ရှင်စေတော်မူပါမြေကြီးကိုလှုပ်၍ခွဲတော်မူပြီးကွဲအဲ့ရာတို့ကိုတပံစစ်ဆတ်စေတော်မူပါတုံလုံးလျက်ရှိပါသည်ဤကိုရောဤလူတို့ကိုခက်ထန်စွာစီရင်၍ပိုင်တွေ့ခြင်းသပြည့်ဤကိုတိုက်တော်မူပြီးကိုရောကိုကြောက်ရွံ့သောသူတို့သည်တစ္ဆာတရားကြောင့်ထူရသောအလံကိုပေးသနာတော်မူပြီးချစ်တော်မူသောသူတို့သည်ချမ်းသာရမည်အကြောင်းအကျွန်ုပ်စကားကိုနားထောင်၍လက်ရလက်ယုံတော်အားဖြင့်ကဲတင်တော်မူပါ။အငယ်၆မှ၁၂တန်ရှင်းခြင်းပါရမီတော်ကိုတိုင်တည်၍ဘုရားသခင်သည်ဗျာဒိတ်ထားတော်မူသောကြောင့်ငါသည်ဝမ်းမြောက်မည်။ရှေခင်မြို့ကိုပိုင်ခြားမည်။သူကုတ်လေပြင်ကိုတိုင်းထွာမည်။ဂိလတ်ပြည်ကိုငါပိုင်ရ၏။မနာရှေပြည်ကိုလည်းငါပိုင်ရ၏အေဖရိမ်ပြည်ကငါဥကောင်းဤအစွမ်းဖြစ်ရ၏ယူဒာပြည်ကငါဤလွတ်တော်ဖြစ်ရ၏မောဘပြည်ကငါရေချိုးအိုးဖြစ်ရ၏အေဒုံပြည်ကငါခြေနှင်းရာဖြစ်ရ၏ဖိလိတိပြည်အပေါ်မှာအောင်တန်နှင့်ကြွေးကြော်မည်အာချီသောမြို့တဲသို့ငါကိုအဘဲသူတွင်းပေးမည်နီအေဒုံပြည်သို့ငါကိုအဘဲသူလမ်းပြမည်နီအိုးဖျားသခင်အကျွန်ုပ်တို့ကိုစွန့်ပစ်တော်မူသောကိုရောသည်ပြုတော်မူမည်မဟုတ်လော။အိုးဖျားသခင်အကျွန်ုပ်တို့ဘူခြင်းနှင့်အတူကြွတော်မူမူသောကိုရောသည်ပြုတော်မူမည်မဟုတ်လော။ဒုက္ခနှင့်ကင်းလွတ်စေခြင်းဟံမဆတော်မူပါ။လူတို့သည်ကယ်တင်ခြင်းဟံမတတ်နိုင်ကြပါ။ဖျားသခင်အားဖြင့်ငါတို့သည်ရဲ့ရင်စွာပြုကြမည်။ငါတို့ဤရန်သူများကိုကိုရောတိုင်နင်းတော်မူမည်။